အခုမှကွန်ပျူတာစသုံးတဲ့သူတွေတက်ပေါ့နော်ရုံးစာရေးတဲ့အခါမှာရုံးစာရဲ့ဒီထိပ်ဖက်အပေါ်ဘက်မှာရှိတဲ့စာလေးချောင်းကိုကျွန်တော်တို့ကဒီလိုညာဘက်ချမ်းမှာဘယ်လိုမျိုးတက်တက်ရဲရဲနဲ့ဂျားထဲမှာဘယ်လိုမျိုး space တွေညှိလဲစာကြောင်းတွေဘယ်လိုညှိလဲဆိုတဲ့ဟာလေးကိုပြောပြမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါတော့ရွယ် channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်ရဲ့အခု YouTube channel လေးမှာရုံးလုပ်ငန်းခွင်နဲ့ပတ်သက်တဲ့ဒီနည်းပညာပိုင်းတွေကွန်ပျူတာနဲ့ပတ်သက်တဲ့ဒီတိုလီမုတ်စဗီဒီယိုလေးတွေပေါ့နော်လုပ်ငန်းခွင်မှာအသုံးတည့်မဲ့ဒီနည်းပညာပိုင်းလေးတွေကိုမျှဝေပေးနေတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေအဲ့တော့ကျွန်တော်အခုဒီဗီဒီယိုမှာကွန်ပျူတာစပြီးတော့အခုမှသုံးတဲ့သူတွေတက်ပေါ့နော်ရုံးစာတွေရေးတဲ့အခါမှာတော်တော်များကဒီအပေါ်မှာရှိတဲ့စာလေးချောင်းကိုတိတ်မညှိတက်ကြဘူးပေါ့နော်ညှိတက်တဲ့လူလည်းရှိလိမ့်မယ်အဲ့တော့မညှိတက်တဲ့သူတွေကတော့ကျွန်တော်အခုပြောတဲ့နည်းလမ်းလေးကိုသုံးပြီးတော့ညှိပေးနိုင်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာစာချမ်းလေးတော့ရိုက်ထားတယ်အောက်ကစာတွေတော့မရိုက်ပြတော့ဘူးကျွန်တော်နောက်ဗီဒီယိုကြားမှာပဲရုံးစာရိုက်နည်းတက်တက်လုပ်ပေးမယ်ပေါ့နော်ဆိုတော့အဲ့ဒါကဘယ်လိုလုပ်ရလဲဆိုတော့အဲ့စာလေးချောင်းထဲမှာအမြဲဆုံးအရှည်ဆုံးတစ်ချောင်းစာရှိတယ်နော်အရှည်ဆုံးစာချောင်းတစ်ချောင်းအရင်ဆုံးရှာပါဒီမှာဆိုလို့ရှိရင်ဒီနံပါတ်3စာချောင်းလေးပေါ့နော်3ချောင်းမြောက်စာချောင်းလေးရရှေ့ကိုပို့ပြီးတော့ရှေ့ထွက်နေလိမ့်မယ်တခါလေကျရင်အောက်ကဒီရက်ဆွဲစာချောင်းလေးရရှေ့ကိုကြိုထွက်နေတာမျိုးလည်းရှိလိမ့်မယ်ပေါ့နော်အဲ့တော့ဘာလုပ်မလဲဆိုတော့အဲ့အရှည်ဆုံးစာချောင်းကိုအရင်ဆုံးညာဘက်ကိုပို့မယ်ပေါ့နော်တချို့ကြတော့ဒီစာတွေအကုန်လုံးကိုကျွန်တော်ဆက်လက်ပေးပြီးတော့ညာဘက်ကိုညှိလိုက်တယ်ပြီးတော့မှဂျားထဲမှာ space တွန်းပြီးတော့ဟိုရှေ့ကိုပြန်ညှိတယ်ပေါ့နော်အဲ့နီးကတိတ်တော့မညှိနိုင်ဘူးအဲ့တော့ကျွန်တော်အခုပြောပြမယ့်နီးကတော့ပိုကောင်းတယ်ပေါ့နော်အဲ့တော့အခြေဆုံးစာကြောင်းကိုရှာပြီးတော့အဲ့အခြေဆုံးစာကြောင်းရဲ့ရှေ့မှာကာဆာချပြီးတော့ tab နဲ့ဟိုဘက်ကိုအရင်ပို့ပါအဲ့တော့ tab ကိုရသလောက်တဲ့ဟိုပါပေါ့ကျွန်တော်တို့များများလေးခုံလိုက်လို့ဒီလိုမျိုးစာအောက်ကျသွားပြီဆိုရင်ကျွန်တော်တစ်ချက် back space နဲ့ပြန်ဆုပ်ထားလိုက်အဲ့အနေထားမှာပဲထားမယ်ပေါ့နော်အဲ့တော့သူ့ရဲ့စာ frame ကဘယ်ကနေပဲထိပဲရှိလဲဆိုရင်ကျွန်တော်ဒီအမှတ်နော်ဒီနေရာလေးကနေပြီးတော့ဒီမှာပြထားတဲ့အမှတ်လေးထိပဲရှိမယ်အဲ့ frame ထဲမှာကျွန်တော်တို့ကရိုက်ကမှာဖြစ်တဲ့အတွက်ဒီစာလေးကဒီဘက်tab လေးပေါ့နော်ဒီဘက် tab လေးထိပဲစာကရိုက်လို့ရမယ်ဒီလောက်ထိပေါ့နော်အဲ့တော့သူ့ကိုပို့ပြီးသွားပြီဆိုရင်ကျန်တဲ့စာကြောင်းတွေပို့လို့ရပြီအရှည်ဆုံးစာကြောင်းကိုပို့တယ်ပြီးတော့မှကျန်တဲ့စာကြောင်းတွေကိုရှေ့မှာကာဆာချပြီးတော့ tab နဲ့ပို့ပါတယ်ပြီးတော့ဂျားထဲမှာဘာလုပ်မလဲ space လေးလိုက်ချပေးပါနော် space ကိုကျွန်တော်တို့ဟိုဂျားထဲမှာ2ချက်ဆိုလဲ2ချက်3ချက်ဆိုလဲ3ချက်လိုက်ပြီးတော့ဟိုညီလူမျှလူလေးချပေးပါကြည့်ကောင်းအောင်ပါနော်အဲ့တော့ဘေးကိုလုံးဝကတ်သွားတဲ့အထိကျွန်တော်တို့ကချဲပေးရမှာဖြစ်ပါတယ်ပြီးအိုက်စာလေးကြောင်းလည်းအကုန်လုံးညီနေရမယ်နော်โอเคဒီလောက်ပဲဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာအမှတ်ကလေးရှိတာနော်အဲ့အမှတ်ကလေးထိပဲကျွန်တော်တို့တုံးလို့ရမယ်အဲ့တော့ပြီးတော့ဒါကိုကြတော့ကျွန်တော်တစ်လုံးစီမခွဲတော့ဘူးများသောအားဖြင့်ဒီလိုမျိုးထားတယ်ပုတ်တစ်ချောင်းပြက်ကလေးကိုအလယ်မှာထားတယ်ကျန်တဲ့ဟာကိုဂျားထဲမှာ space များများလေးတွန်းပေးတယ်ပေါ့ဆိုတော့အဲ့လိုမျိုးတွေသွားပါတယ်ကျန်တဲ့စာကိုကြတော့ဂျားထဲမှာတစ်ချက်နှစ်ချက်စီလိုက်ပြီးတော့ပုတ်ပေးလို့ရပါတယ်ဒါတွေဆိုရင်ခွင်းစားခွင်းပိတ်တွေထဲမှာသွားပြီးတော့တွန်းပေးလို့လည်းရပါတယ်အဲ့တော့ကို space တွန်းနေတဲ့အချိန်မှာအပေါ်ကအသက်ကလေးတွေပါလေးတွေလိုက်လာတယ်ဆိုရင် keyboard ကနေ delete နေပြီးတော့ဖြတ်လို့ရပါတယ်โอเคဒါဆိုညီးသွားပြီเนาะအဲ့တော့ channel တွေလည်းအဲ့လိုမျိုးပဲလိုက်ပြီးတော့ space ချပေးရမှာဖြစ်ပါတယ်အခုလိုမျိုးလိုက် delete နဲ့ဖြတ်ပြီးတော့ delete နဲ့ဖြတ်ပေးလို့ရတယ်ပေါ့နော်လှလှပပလေးဖြစ်အောင် space လေးကိုချပေးပါနော်ဒီလိုမျိုးအောက်ကျသွားရင် back space နဲ့ပြန်ပြီးတော့ဆွဲတင်လို့ရပါတယ်ဟုတ်ကဲ့နော်ဒါဆိုရင်အချင်းပြေလောက်မယ်လို့ထင်ပါတယ်အဲ့တော့ရုံးစာတွေရိုက်တဲ့အခါမှာဒီဟာတွေကိုကျွန်တော်တို့နောက်ဆုံးစာတွေအကုန်လုံးရိုက်ပြီးသွားတော့မှနောက်ဆုံး file နေပေါ့နော်ပြီးတော့မှအချောသက်ပြင်တာပို့ပြီးတော့ကောင်းပါတယ်ဗျအဲ့တော့ဒီ video လေးကအကျိုးရှိလောက်မယ်လို့ထင်ပါတယ်နော်အဲ့တော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးပါကျွန်တော် video တွေဆက်ပြီးတော့တင်ပေးသွားပါမယ်တခုခုမေးချင်တာရှိလို့ရှင်လဲကျွန်တော်ရဲ့ Facebook page မှာလာပြီးတော့မေးလို့ရတယ်လို့ဒီ video ရဲ့အောက်မှာလည်းမေးလို့ရပါတယ်ဗျ